ကျွန်တော်တို့ဘာသာရေးအတွက်ဆိုရင်တော့ဆရာမတို့ရဲ့ယူပပေရဘာသာရက်ဟာသိစိတ်ဝင်စားစရာကောင်းတဲ့ဘာသာရေးတစ်ခုဖြစ်တယ်ဆိုတာကိုသားတို့သမီးတို့တွေ့ရှိလာမှာဖြစ်ပါတယ်။ Chapter 1 introduces scalar and vector quantities and the manipulation of vector. Diagram scalar quantity, vector quantity, ne vector quantity ponigo, mise piravare. Finding the sum and different or two vector and also resolving a vector into two perpendicular components. Vector na kuye pangjin no chin, vector to kugo, down meja a se by mia epito, kweto chin rigo, lila ya mapite. As motion is a phenomenon but of physics, physics quantity associated with motion are also clearly defined and explained. Rishamusura, juba pira ye a chicken jare, a se by kuwepite. Rishamune sane nide, a chicken quantity rigo, a tape titi jajane, shishin lilin, tuya mapite. သားတို့သမီးတို့အနေနဲ့အလဲနဲ့အစင်မာတော့ကပေါင်းနှုတ်မြောက်စားတွေသင်ခဲ့ရတာကိုမှတ်မိမှာပါအဲ့ဒီတုန်းကပမာဏတသက်ကိုပဲပေါင်းနှုတ်မြောက်စားလုပ်ခဲ့ကြတယ်ဒါပေမဲ့တချို့အရာတွေကြတော့ပမာဏပဲတသက်ပေါင်းနှုတ်မြောက်စားလုပ်လို့မရပါဘူးဥပမာပြောရရင်အားပါပဲလူနှစ်ယောက်ကပစ္စည်းတစ်ခုကိုအလဲမှာထားပြီးဟိုဘက်ဒီဘက်တွန်းကြတယ်ဆိုပါစို့တစ်ယောက်ကအား 20 newton နဲ့တွန်းတယ်နောက်တစ်ယောက်ကအား 40 newton နဲ့တွန်းတယ်မျက်လုံးထဲမှာမြင်ကြည့်ပြီးတော့ရှာလက်ကိုမှတ်ထားပါနောက်တစ်မျိုးကတော့အဲ့ဒီအလယ်မှာထားတဲ့ပစ္စည်းကိုတစ်ဖက်ထဲကနေပြိုင်နူတွန်းကြရင်ပထမရလက်နဲ့မတူနိုင်တာကိုသားတို့သမီးတို့တွေ့ရပါလိမ့်မယ်ပထမဖြစ်စဉ်မှာအားနှစ်ခုရဲ့ပေါင်းလက်ကအားတစ်ခုချင်းစီရဲ့ပမာဏထက်ငယ်နေတာကိုတွေ့ရမယ်နောက်ဆုံးရလက်ရဲ့ပမာဏဟာ မူလတစ်ခုချင်းစီထက်ငယ်နေတယ်ဆိုတဲ့အဓိပ္ပာယ်ကတော့အနှုတ်လက္ခဏာစောင့်နေဆိုတဲ့သဘောပါဒုတိယဖြစ်စဉ်မှာကတော့အားနှစ်ခုပေါင်းလက်သည်အားတစ်ခုချင်းစီထက်များနေတာကိုတွေ့ရမယ်သဘောကတော့အပေါင်းလက္ခဏာစောင့်နေဆိုတဲ့သဘောပါပဲပထမဖြစ်စဉ်နဲ့ဒုတိယဖြစ်စဉ်မှာတုံးထားတဲ့အားပမာဏချင်းတူပေမဲ့ရလက်ကမတူတာကိုတွေ့ရလိမ့်မယ် ဒါဘာကြောင့်လဲဆိုရင်ဒါရိုက်ရှင်ဥတ္တိယကိုပါထက်တွက်လို့ဖြစ်တယ်။ဒါကြောင့်အားရတံမိုးတွေကိုတွက်တဲ့အခါမှာပမာဏပဲတွက်လို့မရပါဘူး။ဥတ္တိယကိုပါထက်စဉ်းစားရမှာဖြစ်တယ်။ဒီတော့ပြောချင်တာကပမာဏပဲတက်တက်တွက်ရတဲ့အတိုင်းအတာတွေကိုစကေးလာ quantity လို့ခေါ်တယ်။ပမာဏရောဥတ္တိယပါနှစ်မျိုးစလုံးထက်တွက်ရတဲ့အတိုင်းအတာတွေကိုတော့ vector quantity လို့ခေါ်ပါတယ်။ Chapter 2 ရဲ့ 2.1 မှာ quantity တွေရဲ့အဓိပ္ပာယ်ကိုတိတိကျကျရှင်းပြထားတယ် Types of physical quantities Physical quantities are classified into two kinds They are scalar and vector quantities ယူပပေရဆိုင်ရာ quantity တွေကိုနှစ်မျိုးခွဲထားတယ် scalar quantity နဲ့ vector quantity တို့ပဲဖြစ်တယ် scalar quantity Some physical quantities of physics are completely described by a single number or magnitude with an appropriate unit. အချို့ယူပပေရဆိုင်ရာအတိုင်းအတာတွေကိုဖော်ပြရမှာကိန်းကနက်တစ်မျိုးတည်းကိုပဲသိညော်ရာယူနစ်နဲ့တွဲပြီးဖော်ပြကြတယ်။ Such quantities that have only magnitude are called scalar quantities. ထို့ကဲ့သို့ပမာဏတစ်မျိုးတည်းပဲရှိသည့်အတိုင်းအတာမျိုးကို scalar quantity လို့ခေါ်တယ်။ For example, length mass and area ဥပမာအလျာဓာတ်ထုနဲ့ area အတိုင်းအတာတွေသည် scalar quantity အမျိုးအစားတွေပဲဖြစ်တယ် vector quantity sum quantity had a direction နဲ့ quality တချို့အတိုင်းအတာတွေသည်ဥတ္တရာဘက်တွေပါရှိတယ် not only the magnitude but also the direction is required for the complete description of said quantity အချို့အတိုင်းအတာတွေသည်ပမာဏတာမကဥတ္တရာဘက်ပါဖော်ပြရန်လိုအပ်တယ် these quantity that have both magnitude and direction are called vector ပမာဏရောဥတ္တရာဘက်ပါပါရှိသည့်အတိုင်းအတာကို vector ဟုခေါ်တယ် for example velocity force displacement
ဥပမာအလင်းနဲ့အာအရွေတို့သည်ဗက်တာအမျိုးအစားများဖြစ်တယ်ဆက်လက်ပြီးတော့ဆီယမားတို့တွေဗက်တာသင်္ကေတတွေကိုဘယ်လိုရေးရမလဲဆိုတာကိုလေ့လာကြည့်ကြရအောင်ဗက်တာဆင်ပဲ Imprinted vector are presented by both vectors set at A, L, V, S. စာပုံလေးရိုက်ရာတွင် vector ကိုဖော်ပြတဲ့အခါစလုံးမဲမဲလေးတွေနဲ့ရေးပြီးဖော်ပြလေ့ရှိရယ် In handwriting, vectors are indicated by placing arrow on their symbol. Example: vector A, vector F, vector V, and vector S.လေရင်းနဲ့ရေးရာတွင်တဲ့အက္ခရာတွေပေါ်မှာမျှားလေးတင်ပြီးတော့ဖော်ပြလေ့ရှိပါတယ်။ဖတ်တဲ့အခါမှာ vector A, vector F, vector V, vector S ဆိုပြီးတော့ဖတ်ရပါတယ်။ vector သင်္ကေတများကိုလေ့လာပြီးတဲ့နောက်မှာ vector relation and their meaning vector ဆက်သွယ်ချက်များနဲ့သူတို့ရဲ့အဓိပ္ပာယ်များကိုဆက်လက်လေ့လာကြည့်ကြရအောင်ပါ။နံပါတ်၁ချက်ကတော့ better A equal to better B better A and better B are equal in magnitude and have the same direction better A နဲ့ better B တို့သည်ပမာဏများတူကြသလိုဥတ္တရာဘက်များလည်းတူကြတယ်လို့ဆိုလိုပါတယ်နံပါတ်၂အချက်ကတော့ better A equal to minus better B better A and better B are equal in magnitude but have the opposite directionဘက်တာ A နဲ့ဘက်တာ B တို့သည်ပမာဏများတူကြပေမဲ့ဥတ္တရာဘက်တွေတော့ဆန့်ကျင်ကြတယ်လို့အဓိပ္ပာယ်ရပါတယ်။နံပါတ်3ချက်ကတော့ဘက်တာ A equal to 2 better B. The magnitude of better A is 2 times the magnitude of better B and the direction of better A is the same as that of better B. ဘက်တာ A သည်ဘက်တာ B ထက်နှစ်ဆကြီးတယ်ဥတ္တရာဘက်တွေလည်းတူကြတယ်လို့အဓိပ္ပာယ်ရပါတယ်။နံပါတ်၄အချက်ကတော့ better A equal to minus 3 better B. The magnitude of better A is 3 times the magnitude of better B and the direction of better A is opposite to that of better B. better A သည် better B ထက်သုံးဆကြီးတယ်။ဒါပေမဲ့သူတို့နှစ်ခုရဲ့ဥတ္တရာဘက်တွေကတော့ဆန့်ကျင်ကြပါတယ်လို့အဓိပ္ပာယ်ရပါတယ်ကွယ်။ဆက်လက်ပြီးတော့ graphical representation of vector ဗက်တာများကို graph မြင်းများဖြင့်ဖော်ပြခြင်းဆိုတဲ့အပိုင်းကိုလေ့လာကြည့်ကြရအောင် using the graphical method a vector may be represented by an arrow graph မြင်းများဖြင့်ဖော်ပြသည့်အခါဗက်တာကိုမြားဖြင့်ဖော်ပြရပါတယ် the length of the arrow is proportional to the magnitude of the vector and the direction of the arrows give the direction of the vectorမြားရဲ့အလျားသည်ဗက်တာ၏ပမာဏပဲဖြစ်တယ်။နောက်တစ်ချက်ကတော့မြား၏ဥတ္တရာသည်ဗက်တာရဲ့ဥတ္တရာပဲဖြစ်တယ်။ပါတော့သမီးတို့အနေနဲ့အရက်မျက်နာတွေကိုသိထားဖို့လိုအပ်တယ်။ပုံလေးစာအုပ်ရဲ့စာမျက်နှာ7မှာအရက်မျက်နာများကိုညွှန်ပြထားသည့်ပုံကိုကြည့်ပြီးတော့လေ့လာမှတ်သားနိုင်ပါတယ်။ဆရာမတို့ဗက်တာများပေါင်းခြင်းဆိုတဲ့အပိုင်းကိုလေ့လာကြည့်ကြရအောင်ပါ။2f vector a and vector b first draw vector a then draw vector b insert a way that the tail of vector b is the tip of vector a vector a နဲ့ vector b ကိုပေါင်းမယ်ဆိုရင်ပထမဦးဆုံးအနေနဲ့ vector a ကိုအရင်ဆဆွဲရပါမယ်ပြီးနောက်ပထမ vector a ရဲ့ခေါင်းကနေဒုတိယ vector b ရဲ့အမီးကိုဆက်ဆွဲရပါမယ် then draw a third vector r from the tail of vector a to the tip of vector b အဲ့ဒီနောက်မှာတော့ပထမ vector a ရဲ့အမီးနဲ့ဒုတိယ vector b ရဲ့ခေါင်းကိုဆက်လိုက်ပါဒါဆိုရင်တတိယမြောက် vector r ကိုရရှိပါလိမ့်မယ် r is the vector sum vector a plus vector b and it is called the resultant vector r ဒီ vector a နဲ့ vector b ပေါင်းလို့ရလာတဲ့ vector ပဲဖြစ်တယ်ဒါကြောင့်၎င်းကိုရလက်ဗက်တာ resultant vector လို့ခေါ်ပါတယ်ဗက်တာပေါင်းခြင်းများကိုလေ့လာပြီးတဲ့နောက်မှာဗက်တာနှုတ်ခြင်းများကိုဆက်လက်လေ့လာကြည့်ကြရအောင်ပါ subtraction of two vector ဗက်တာနှစ်ခုကိုနှုတ်ခြင်း in algebraic notation vector a minus vector b equal to vector a plus minus vector b
beta a minus beta b ဆိုတာက beta a နဲ့ minus beta b ကိုပေါင်းခြင်းပဲဖြစ်တယ်။ To subtract beta b from beta a, we add beta a and minus beta b. beta a ထဲမှာ beta b ကိုနှုတ်တယ်ဆိုတာကတော့ beta a နဲ့အနှုတ် beta b ကိုပေါင်းခြင်းပဲဖြစ်တယ်။ Note that minus beta b had the same magnitude as beta b, but its direction is opposite to that of beta b. သတိပြုရမှာကတော့အနောက်ဘက်တာ b နဲ့အပေါင်းဘက်တာ b သည်ဥတ္တရာဆန့်ကျင်တယ်။ဒါပေမဲ့ပမာဏအတူတူပဲဆိုတာကိုသတိပြုရမယ်။ဒီတော့သားတို့သမီးတို့အနေနဲ့ဘက်တာများရဲ့နှုတ်ချင်းကို grand ni အရာပုံနှိပ်စာအုပ်ရဲ့စာမျက်နှာ73တွင်လေ့လာနိုင်ပါတယ်။ဘက်တာပေါင်းခြင်းနှုတ်ချင်းမှာမှတ်သားထားရမယ့်အချက်ကတော့ပထမအချက်အနေနဲ့ဘက်တာ a ပလက်ဘက်တာ b equal to ဘက်တာ b ပလက်ဘက်တာ a ဘက်တာ addition is commutative ဘက်တာ a နဲ့ဘက်တာ b ပေါင်းခြင်းသည်ဘက်တာ b နဲ့ဘက်တာ a ပေါင်းခြင်းအတူတူပဲဖြစ်တယ်အဲ့ဒါကို commutative ဖြစ်တယ်လို့ပြောလို့ရပါတယ်ဒုတိယအချက်ကတော့ beta a minus beta b equal to minus beta b minus beta a beta subtraction is not commutative beta a ထဲမှာ beta b နှုတ်ချင်းနဲ့ beta b ထဲမှာ beta a နှုတ်ချင်းတို့သည်မတူညီကြပါဘူးဒါကြောင့်မို့အဲ့ဒါကို commutative ဖြစ်တယ်လို့ပြောလို့မရပါဘူးအခုပြောခဲ့တဲ့အချက်လေးတွေကိုလည်းမှတ်သားထားရမှာဖြစ်ပါတယ်ဒီတော့သားတို့သမီးတို့အနေနဲ့အခုရှင်းပြဆွေးနွေးသွားတဲ့ဘက်တာနဲ့စကေလာရဲ့ကွဲပြားမှုကိုကောင်းကောင်းနားလည်ပြီးတော့ဘက်တာရဲ့သဘောတဘာဝတွေကိုဒီထက်ပိုပြီးနားလည်သဘောပေါက်အောင်အချင်းချင်းလေ့လာနေဖို့လိုပါတယ်။ကဲဆက်ပြီးတော့ဆရာမတို့ကကကူလေးရှင်အပိုင်းလေးကိုလေ့လာကြည့်ကြရအောင်ပါ။ပုံနှိပ်စာအုပ်ရဲ့စာမျက်နှာ73မှာရှိတဲ့ဥပမာ1ကိုစတင်လေ့လာကြည့်ကြရအောင်။အဲ့တော့ဆရာမကပုံစာကိုဖတ်ပြပါမယ်။A boat travel is at 10 miles per hour in a river that flows south at 3 miles per hour. လေတစင်းသည်တနာယို3မိုင်နှုန်းဖြင့်တောင်ဘက်အရက်သို့စီးဆင်းနေတဲ့မြစ်အတွင်းတွင်တနာယို10မိုင်နှုန်းဖြင့်အရှေ့အရက်သို့မောင်းနှင်လာ၏. Find the boat velocity related to the river bed. The end.လေမြေကမ်းပါးနဲ့နှိုင်းရအလင်းကိုရှာပေးရမယ်တဲ့အဲ့တော့မိခွန်းရဲ့မိထားချက်ကလေဤမြေကမ်းပါးနဲ့နှိုင်းရအလင်းကိုရှာပေးရမယ်အဲ့တော့အဖြေကတော့ပုံလေးစာအုပ်ထဲမှာပါထားပြီးသားပါဒါပေမဲ့ဘယ်လိုစဉ်းစားပြီးတွက်သွားလဲဆိုတာကိုလေ့လာကြည့်ကြရအောင် To find the boat velocity related to the river bed လေဤမြေကမ်းပါးနဲ့နှိုင်းရအလင်းကိုရှာရမယ်ဆိုရင် we have to add the boat velocity to the velocity of the river current လေအလင်းနဲ့စီးနေသောမြစ်ရဲ့အလင်းကိုပေါင်းပေးရမယ်။မြစ်သည်တောင်ဘက်ကိုစီးသည်၊လေသည်အရှေ့ဘက်ကိုသွားသည်။စီးဆင်းနေသောမြစ်ဤအလင်းနဲ့သွားနေသောလေဤအလင်းတို့သည်တောက်မှန်ကျနေတယ်။၎င်းအလင်းတစ်ခုရဲ့ပေါင်းလက်သည်ပုံမှန်မြင်ရတဲ့အတိုင်းပဲတောက်မှန်ကန်အနားဖြစ်တယ်။ဒါကြောင့်တောက်မှန်ကန်အနားနှစ်ထပ်ကိုလိုချင်ရင်ကျန်အနားနှစ်ထပ်ပေါင်းခြင်းနဲ့ညီသည်ဆိုသည့်ပိုက်သာဂိုရက်သီအိုရီကိုသုံးပြီးတော့ရှာရမယ်။အဲ့ဒီလိုရှာလိုက်ရင်အဖြေက 10.4 မိုင်းပါအဝါရလာပါလိမ့်မယ်။ဒီတော့လေဤမြေကမ်းပါးနဲ့နှိုင်းရအလေတံမိုးကိုရသွားပြီ။ဒါပေမဲ့ဆရာမတို့ကဆက်ပြီးတော့ဥတီယာကိုပါရှာပေးရမှာဖြစ်တယ်။ဒါကြောင့်လဲဆိုရင်လေကအရှိတ်ဘက်ကိုသွားတာမှာမှန်ပေမဲ့မြေရေကတောင်ဘက်ကိုစီးဆင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့လေသည်အရှိတ်တက်တဲ့ကိုဥတီမှာမဟုတ်တော့ဘူး။တောင်ဘက်ကိုနည်းနည်းချင်းစီပါသွားမှာဖြစ်တယ်။ဒါကြောင့်ဥတီဘက်ကိုတွက်ပေးရမှာပဲဖြစ်တယ်။ဒီတော့ပုံထဲမှာကြည့်ကြရအောင်ပါ။ပုံထဲမှာလေရဲ့အလင်တန်မိုးမြေရဲ့အလင်တန်မိုးအဲ့ဒီနှစ်ခုရဲ့ပေါင်းလက်တန်မိုးကိုဆရာမတို့ရှာခဲ့ပြီးသားဖြစ်တယ်။ဒါပေမဲ့လေကတောင်ဘက်ကိုစောင်းလာတယ်။တောင်ဘက်လောက်ချိုးပြီးစောင်းသွားတယ်လဲဆိုတာကိုရှာရမယ်။ဒါကြောင့်မြစ်ရဲ့အလင်းနဲ့လေရဲ့အလင်းကိုအချိုးကျပြီးတွက်မယ်။မြစ်အလင်းဆိုတဲ့မျက်နှာချင်းဆိုင်အနားကိုတီးနီးစပ်အနားဖြစ်တဲ့လေရဲ့အလင်းနဲ့စားခြင်းသည် tan အချိုးဖြစ်တယ်။ဒါကြောင့် tan theta equal to velocity river ကိုတီး velocity ဘုံနဲ့စားလိုက်မယ်ဆိုရင် theta ရဲ့အဖြေသည်18 degree ဆိုပြီးတော့ရလာပါလိမ့်မယ်။ဒီတော့လေရဲ့ဥတီယာသည်အရှိတောင်ဘက်သို့ဆန်ခုနှစ်ဒီဂရီစောင်းသွားသည်ဟုအဖြေထွက်လာမှာပဲဖြစ်တယ်
ဗတာ မြာ ပေါင်းခြင်း နှုတ်ချင်းဆိုင်ရာ အပိုင်းကို လေ့လာပြီးရဲ့ နောက်မှာ resolution or a vata into two perpendicular components ဆိုသည့် vata တစ်ခုကို တောင်းပန်ကြ အစိပ်အပိုင်း နှစ်ခု အဖြစ်သို့ ခွဲထုတ်ခြင်း အပိုင်းကို လေ့လာကြမယ် The process of set dividing a vata into two or more vata is called resolution of a vata and the new vata obtained are called vata component or the original vata beta တစ်ခုကိုနောက်ထပ် beta အခွဲနှစ်ခုသို့မဟုတ်နှစ်ခုထပ်ပို့ပြီးတော့ခွဲထုတ်နိုင်တဲ့ဖြစ်စဉ်ကို resolution or a beta လို့ခေါ်တယ်။ရရှိလာသည့် beta အသစ်တွေကိုတော့မူလ beta ဤ beta အခွဲများဟုခေါ်ပါတယ်။အခုဆရာမပြောသွားတာကစာသားနဲ့ပြောသွားတာပါ။ဒါကိုပုံနဲ့เนาะလေ့လာကြည့်ကြရအောင်ပါ။အရင်ဦးဆုံး x ဝင်ရိုးနဲ့ y ဝင်ရိုးကိုတောင်းပန်ကြအောင်ဆွဲပါ။ဝင်ရိုးနှစ်ခုရဲ့အလယ်ကနေခဲတံကိုထောက်ထားမယ်။ x ဝင်ရိုးကိုမူတည်ပြီးတော့ beta a ကိုတောင်းတည်တာစောင်းပြီးတော့ဆွဲမယ်။နောက်တစ်ဆင့်အနေနဲ့ beta a ရဲ့ခေါင်းကနေ x ဝင်ရိုးဘော်ကို beta အသစ်တစ်ခုခွဲထုတ်မယ်။ x ဝင်ရိုးဘော်ကိုခွဲထုတ်တာဖြစ်တဲ့အထက်ကြောင့်မလို့၎င်း beta အခွဲကို beta a a လို့ခေါ်မယ်။နောက်တစ်ဆင့် beta a ရဲ့ခေါင်းကနေ y ဝင်ရိုးဘော်ကို beta အသစ်တစ်ခုခွဲထုတ်မယ် y ဝင်ရိုးဘော်ကို beta အသစ်တစ်ခုခွဲထုတ်တာဖြစ်တဲ့အတွက်ကြောင့်မလို့၎င်း beta အခွဲကို beta ay လို့ခေါ်မယ်ဒါဆိုရင်ပုံဆွဲပြီးတော့ beta ခွဲထုတ်တာကိုနားလည်မယ်လို့ထင်ပါတယ်အဲကိုပါသားကိုလည်းเนาะ beta လေးတွေကိုခွဲထုတ်ကြည့်ပါOkay, ဆက်ပြီးတော့သင်္ကေတအခေါ်အော်လေးတွေကိုလေ့လာကြည့်ကြရအောင်။ Beta A equal to original beta. Beta A သည်မူလ beta ဖြစ်သည်။ Beta AX equal to component of beta A along AX. AX component of horizontal component. Beta A8 သည် A ဝင်ရိုးပေါ်မှာရှိသည့် beta A အခွဲဖြစ်သည်။ Beta AY equal to component of beta A along YAX. Y component of vertical component.beta ay သည် y ဝင်ရိုးပေါ်မှာရှိသည့် beta a အခွဲဖြစ်သည် beta a ကိုရှာမဲ့ပုံစံဤကတော့ ax equal to a cos theta ဖြစ်ပါတယ် beta ay ကိုရှာမဲ့ပုံစံဤကတော့ ay equal to a sin theta ပဲဖြစ်တယ်ဒါတို့သမီးတို့အနေနဲ့ဒီ equation နှစ်ချောင်းကိုသေချာလေ့လာထားဖို့မှတ်ထားဖို့လိုပါတယ်ကဲဒါဆိုရင် vector တွေကို component ခွဲတဲ့အပိုင်းနဲ့ပတ်သက်တဲ့ပုံစံအတွက်တွေကိုတွေ့ကြည့်ကြရအောင်။ပုံနှိပ်စာအုပ်ရဲ့စာမျက်နှာ14မှာရှိတဲ့ဥပမာနှစ်ကိုလေ့လာကြည့်ကြရအောင်။ပထမဦးဆုံးအနေနဲ့ဆရာမကမိကွန်းကိုနားလည်အောင်ရှင်းပြပါမယ်။ A force of magnitude 5 newton is inclined at an angle 37 degree to the horizontal.ပမာဏ5နျူတန်ရှိတဲ့အားတစ်ခုသည်ရေပြင်ကြီးအနေအထားကနေ38ဒီဂရီစောင်းနေတယ်။ Phi is horizontal and vertical component ။ဒီတော့ beta F ကိုရေပြင်ကြီးအနေအထားပေါ်သို့တစ်ခုခွဲထုတ်မယ်။အဲ့တော့ beta FA ရလာမယ်။ downlight အနေအထားပေါ်သို့တစ်ခုခွဲထုတ်မယ်။beta fy ဆိုပြီးတော့ရလာလိမ့်မယ်။၎င်း vector တန်ဖိုးများကိုရှာပေးရမယ်လို့မိကွန်းကခိုင်းတာတယ်။ဒီတော့သားတို့သမီးတို့ကမူလ vector ကနေ x ဝင်ရိုးနဲ့ y ဝင်ရိုးပေါ်ကို vector ခွဲထုတ်တဲ့เนาะခွဲထုတ်နည်းလေးကိုမှတ်မိမှာပါ။အဲ့ဒီတုန်းကလေ့လာခဲ့တဲ့ပုံလေးကိုပြန်မြင်အောင်ကြည့်ပါ။ဒါမှမဟုတ်ရင်လည်းပုံချမ်းလေးဆွဲကြည့်ပါ။ဆရာမတို့ကိုမူလ vector f ရဲ့တန်ဖိုးပေးထားတယ်။ပြီးတော့ဒေါင့်တီယာတန်ဖိုးပေးထားတယ်။ဆရာမတို့ရှာမှာက vector f8 နဲ့ vector fy တွေကိုရှာပေးရမှာဖြစ်တယ်။ဒီတော့အဲ့ဒီ f8 တွေ fy တွေကိုရှာရမယ့်ပုံစံနည်းလေးကိုလေဒီဘတာခွဲထုတ်တုန်းကဆရာမရှင်းပြခဲ့ပြီးသားဖြစ်တယ်။ဒါဆိုရင်အဲ့ဒီပုံစံကြီးတဲကိုအစားထိုးပြီးရှာလိုက်မယ်ဆိုရင်ဘတာ F8 နဲ့ဘတာ FY ရဲ့အဖြေတွေကိုရမှာပဲဖြစ်တယ်။ပြီးတော့ 2.1 ဘတာအပိုင်းကို review လုပ်ကြည့်ကြရအောင်။ review လုပ်ဖို့အတွက်ပုံစံနှစ်ပုဒ်ရှိရယ်။အဲ့တော့ပထမပုဒ်စာကိုအရင်ဖတ်ကြည့်မယ်။Given that beta A equal to 2 units was and beta B equal to 4 units sum. Draw beta diagram to carry out the following beta operation. 1. Beta A plus beta B. 2. Beta 2A plus beta B. 3. Beta B minus beta A. Beta A is the now part of 2 units. Beta B is the now part of 4 units. Let me go my page here.နံပါတ်1နဲ့3မှာပေးထားတဲ့ဗတာပေါင်းခြင်းနှုတ်ချင်းများကိုပုံဆွဲပြီးတော့ဖြည့်ရှင်းပါတဲ့
ဒါဆင်မတို့ကပုံဆွဲပြီးတော့မှပဲဒီပု္ပ္ပာကိုတွက်လို့ရမယ်နံပါတ်1ကိုကြည့်ကြည့်ရအောင်ဘက်တာ A နဲ့ဘက်တာ B ကိုပေါင်းပါတဲ့ဆင်မတို့ပုံဆွဲကြည့်မယ်ဘက်တာ A ကိုအနောက်ဘက်သို့2ယူနစ်ဆွဲမယ်ဘက်တာ A ရဲ့ခေါင်းကနေဘက်တာ B ကိုတောင်ဘက်သို့4ယူနစ်ဆက်ဆွဲမယ်ပြီးနောက်ဘက်တာ A ရဲ့အမီးနဲ့ဘက်တာ B ရဲ့ခေါင်းကိုဆက်လိုက်ရင်ပေါင်းလက်ဘက်တာရလာမယ်နောက်ဆုံးထွက်လာတဲ့ပုံကဒေါမန်ထရီကန်တစ်ခုဖြစ်တယ်။ဒါကြောင့်ပုံကိုကြည့်လိုက်ရင်ပေါင်းလက်ဗက်တာသည်ဒေါမန်ကန်အနားဖြစ်တဲ့အတွက်ကြောင့်ဒေါမန်ကန်အနားနှစ်ထပ်ကိုလိုချင်ရင်ကျန်အနားနှစ်ထပ်ပေါင်းခြင်းနှင့်ညီသည်ဆိုတဲ့ပိုက်သာဂိုရက်သီယိုရမ်ကိုသုံးပြီးရှာလိုက်မယ်ဆိုရင်ပေါင်းလက်ဗက်တာရဲ့အဖြစ်ကိုရမှာဖြစ်တယ်။ဒါဆိုရင်နံပါတ်2ကိုဆက်ကြည့်ရအောင်။2ဗက်တာ A နဲ့ဗက်တာ B ကိုပေါင်းခိုင်းတာပါ။2ဗက်တာ A လို့ပြောတဲ့အတွက်ကြောင့်လို့ဗက်တာ A ရဲ့တန်ဖိုးကို2နဲ့မြောက်ပါအဲ့တော့အဖေက4 unit ရပြီဒီတော့ဘက်တာ A ကိုအနောက်ဘက်သို့4 unit ဆွဲမယ်ဘက်တာ A ရဲ့ခေါင်းကနေဘက်တာ B ကိုတောင်ဘက်သို့4 unit ဆွဲမယ်ဘက်တာ A ရဲ့အမီးနဲ့ဘက်တာ B ရဲ့ခေါင်းကိုဆက်ဆွဲပါဒါဆိုရင်ပေါင်းလက်ဘက်တာရလာပါလိမ့်မယ်အဲ့တော့နံပါတ်1ပုံစံအတိုင်းဆက်ရှာလိုက်မယ်ဆိုရင်ပေါင်းလက်ဘက်တာရဲ့အဖြေကိုရမှာပဲဖြစ်တယ်နံပါတ်3ကိုဆက်ကြည့်ရအောင်ပါဘက်တာ B တဲ့ကနေဘက်တာ A ကိုနှုတ်ခိုင်းတာဖြစ်တယ်ဒီတော့ဆင်မအရှိပိုင်းမှာရှင်းပြခဲ့တဲ့ဘက်တာ subtraction ကိုမှတ်မိဦးမယ်ထင်ပါတယ်ဘက်တာ B minus ဘက်တာ A ကိုဘက်တာ B plus ခွင်းစား minus ဘက်တာ A လို့ပြောင်းရေးရမယ်ဒါဆိုရင်သတိထားရမှာကမိခိုးနဲ့မှာကဘက်တာ A ကအနောက်အရသူလို့ပြောထားပေမဲ့အခု minus ဘက်တာ A ဆိုတော့ဥတ္တရာသည်စန့်ကျင်ဘက်ဖြစ်သွားမယ်အနောက်လို့ပြောထားရင်အရှိကိုညွှန်ပြရတော့မယ်ဒီတော့ပုံဆွဲရင်ဘက်တာ B ကိုတောင်ဘက်ကိုဆွဲပါပြီးနောက်ဘက်တာ B ရဲ့ခေါင်းကနေဘက်တာ A ကိုအရှိဘက်သို့ဆွဲပါပြီးရင်ဘက်တာ B ရဲ့အမီးနဲ့ဘက်တာ A ရဲ့ခေါင်းကိုဆက်ပါဒါဆိုရင်ပေါင်းလက်ဘက်တာကိုရပါလိမ့်မယ်ဒါတို့သမီးတို့ကိုကိုတိုင်းစူးစမ်းဆွဲကြည့်ပါကိုကိုတိုင်းစူးစမ်းပြီးတော့တွက်ကြည့်ပါနံပါတ်1ကတော့ A4 newton directed east and a 4-6 newton directed west. That's only part of here. Find the magnitude and direction of the resultant force. Review exercise ရဲ့နံပါတ်2ကတော့4 newton ရှိတဲ့အားတစ်ခုကအရှိဘက်ကနေပြီးအမုံတစ်ခုပေါ်ကိုတက်ရောက်တယ်။နောက်ထပ်6 newton ရှိတဲ့အားတစ်ခုကအနောက်ဘက်ကနေပြီးတော့အမုံပေါ်ကိုအားတက်ရောက်တယ်။ရှာရမှာကအဲ့ဒီအမုံဘောကိုတက်ရောက်နေတဲ့ပေါင်းလက်အားတန်ဖိုးကိုရှာရမှာပါဒီတော့6 newton ရှိတဲ့အားကို F1 လို့ထားမယ်4 newton ရှိတဲ့အားကို F2 လို့ထားမယ်ပေါင်းလက်အားကိုတော့ F လို့ပဲထားလိုက်မယ်ပေါင်းလက်အားကိုလိုချင်ရင်ဘက်တာ F equal to ဘက်တာ F1 plus ဘက်တာ F2 ဆိုပြီးတော့ဘက်တာပေါင်းအရင်ရေးရမယ်ဘက်တာဖောင်ဆိုတာအက္ခရာတွေပေါ်မှာမျှတင်ပြီးရေးတာကိုပြောတာဖြစ်တယ်။နောက်တစ်ဆင့်မျှတွေဖြုတ်ပြီးတော့ equation ဖောင်ပြောင်းရရမယ်။ F equal to F1 minus F2 လို့ရှိမယ်။အဲ့ဒီမှာရေးစရာရှိလာပြီ။ဘက်တာဖောင်နဲ့ရေးတုန်းက plus နဲ့ရေးခဲ့ပြီးအခု equation ဖောင်ပြောင်းရတဲ့အခါ minus ပြောင်းရထားတာကိုတွေ့ရမယ်။ဘာကြောင့်လဲဆိုရင်ဘက်တာဖောင်ကနေ equation ဖောင်ကိုပြောင်းရေးတဲ့အခါဥတ္တရာကိုထည့်စင်းစားရလို့ဖြစ်တယ်။ဥတ္တရာတူရင် plus ဥတ္တရာဆန့်ကျင်ရင် minus ပြောင်းရေးရမယ်။ဒါကြောင့် F equal to F1 minus F2 ဖြစ်သွားရတာပဲ။အဲ့လိုရေးပြီးတဲ့နောက်မှာဘေးကနေပြီးကွင်းစာကွင်းပိတ်ထဲမှာ opposite direction လို့ရေးပြီးပါ။အကယ်၍ဥတ္တရာတူခဲ့တယ်ဆိုရင်တော့ကွင်းစာကွင်းပိတ်ထဲမှာ same direction လို့ရေးရမှာဖြစ်တယ်။ဆက်ကြည့်ရအောင်။ F1 နေရာမှာ6ကိုအစားထိုးမယ်။ F2 နေရာမှာ4ကိုအစားထိုးပါ။နှုတ်လိုက်တော့အဖြေက2 newton ဆိုပြီးတော့ရှာလိမ့်မယ်။ဥတ္တရာကတော့အနောက်အရက်ကိုသွားတယ်။အားရဲ့တန်ဖိုးကပိုများတယ်။ဒါကြောင့်မလို့နောက်ဆုံးရလာတဲ့ပေါင်းလက်အားရဲ့ဥတ္တရာသည်အနောက်အရက်ကိုပဲညွှန်ပြနေပါဖြစ်တယ်။ဒါဆိုရင်သားတို့သမီးတို့ကောင်းကောင်းနားလည်သဘောပေါက်မယ်လို့ထင်ပါတယ်ကွယ်။ရှင်းမှာပြောခဲ့တဲ့ဥပမာနဲ့ review exercise တွေကိုဒါကောင်းကောင်းလေ့ကျင့်ခဲ့မယ်ဆိုရင်နောက်မှာပေးထားတဲ့ exercise တွေကိုလည်းကောင်းကောင်းဖြည့်ရှင်းနိုင်မှာပဲဖြစ်တယ်။အဲ့တော့နံပါတ်1မိခွန်းကိုအရင်စကြည့်ရအောင်ပါ. What are the following quantity are scalar and which are vector?
अम्मा पे टाइम डाय मा बेदू स्केला क्वांटिटी फिर भी बेदू भटा क्वांटिटी फिर दे सूरा खोजा भी बाहर अरे मारूगा टू जेजी तेछा खोजा जी आओ नमें इमागा स्पी को पेरा वहाँ स्पी एधे बेगा अमिया नौमा ताबे मैं तुआ अकवा अवे प्याले नौमा उदिया उठे सिंजा जी मलोबू ताजा अकवा अवे सूर पमाना वे शीरे उदिया मारे ट्रेजा स्पी दी स्केला क्वांटिटी बा पीगा रो फ्लॉसी ओ पी हरावा फ्लॉसी दी अलियमा तनी आप ये अयु प्याले नौमा अयु सोरा अयु कह रहे पमाना उटिया गो बा ठे से जाया ताजा पमाना उटिया नम्यूलो पारे ट्रेजा मलो फ्लॉसी दी ले फटा क्वांटिटी बावे सीमा का रो एवरेज फ्लॉसी ओ पी हरावा रे एवरेज फ्लॉसी लो प्यो ट्रेजा मलो फ्लॉसी ने टू डूबे ताजा एवरेज फ्लॉसी दी दे फटा क्वांटिटी फिटे धीमा रो एक्सेलरेशन ने एक्सेलरेशन सो अलिन प्यांग ले रे नोमा अलिन सो रे वेलोसिटी हा रे फटा क्वांटिटी सो रो एक्सेलरेशन गा ले फटा क्वांटिटी बे फिटे नाउ सो मा पे था जक गा रो डिस्प्लेमेंट डिस्प्लेमेंट को अपो मा ले शिन प्या गे पी दा बा अयु बा अयु सो रा पमाना यो उदिया गो बा थे सिन दा या रे दा जाउ मलो डिस्प्लेमेंट दी ले फा क्वांटिटी बे ले सो रो फटा क्वांटिटी बे फिटे नंबर 2 नंबर 2 दी रिव्यू एक्सरसाइज ये नंबर 3 ने पोंसन अटूटू बावे रिव्यू एक्सरसाइज को कांगाउ लिजिन ठा मे सोयिन दी नंबर 2 को ले बे कांगसा ट्वचन नाइ मा फिटे नंबर 3 गा रो उपमा 3 ने पोंसन अटूटू बावे दा बे मे पमाना बे मे लो उटिया शा रे अपाय को ठट ट्वै सया मलो पोंसवे पी रो शिन या मे पौसा बे फिटे नंबर 4 गा रो उपमा 2 ने पोंसन अटू रे दा बे मे नंबर 4 गा ने ने सिनसा या मे अपाय नी रे पा रे अरे सेमा गा फिर मैं पोंसन ले तीछा शिव मैं तीछा लाइक भी हो ना था भी बा A vector of magnitude 5 unit is inclined at an angle 37 degree to the 8 axis. मेगो एटी एजें फैमे मेगो एरी मा फेटा लाइमे नो अरे जीजी आ बेटा दखु दी एस वन योगा ने तौजे डिग्री साउं भी यो ठी नि रे पी ए भा मेठा ले सूरा वो चौबी फलाइ दो What is the magnitude of the sun of the vector component? 1. Along the 8 axis 2. Along the y axis. A wing yo bo ko khwe thau tha de beta akwe ko sha me. Pi yin y wing yo bo ko khwe thau tha de beta akwe ko sha khain de. Pi lo khwe thau tha de beta na khu ye paung lat ko sha khain na bae phit de. Di lo sia ma ro ka prathama au song o ni ne poun chan yin swae me. A wing yo ne y wing yo ko swae me. वो यो नुकू सौने नियामा खेर उठा उठा में इस वो बगाने तौजाखो ने डिगरी साउं भी रो फाइव यूनिशी रे बेटा ए उसे में लगाऊ सो रहा बेटा ए ए गाने इस वो बोगो बेटा रुकू खेठो बेटा ए ए लोने में बेबी वाई वो यो बोगो बेटा रुकू खेठो बा बेटा ए वाई लोने में बे में ताँ पौजें या भी रेजोल्यूशन ऑफ बेटा अबाई मो सुने के रोगा ए ए शारे पौधे नी ने ए वाई शारे पौधे नी उदा जा मैं सोए तारो तमीरो नी ने ए एच ने ए वाई ए फिर का मोजा टठो नाई बाई में ए ए ने ए वाई ए फिर या ला गए ये नो एरे ए फिर नु पाउलाई बा पाउलाई दे सोए या ला रे ए फिर दी पौसा मा शा खाई धा रे बेटा अखोए म्या को पाउ पे बा सोरे ए फिर बे फिर पा रे ताकारो मेगो ये प्रथमा अपाइमा मेगो ये दुरिया अपाइमा रो बेटा ये टैम्बू ने ढंग टैम्बू बे प्यांग द्वारा बा चैने सेंसा बों सेंसा निया रो दुरु बा बे अखु सेमा शेम्बिया के रे अपाइंगा रो बेटा अपाइ में पिदे बलो हाम योरे ओ बेटा लो खोरा ले बेटा ये रे अखा अखे आबो मा म्याते मी ये आ में सुरा रे बेटा पाउंजे नोचे पोंसे भी पेशे नी रे बेटा ख्वेटो चे ने गो अधिका था भी ओ सुनी तारा पिदे तारो तमीरो ने कांसा नाले में लुठे मारे बेटा अपाइ ले गो धीमा वे निगो छुप मारे चीजू टे मारे तारो तमीरो ये